မင်္ဂလာပါကျွန်တော်ဒီနေ့ NH ရဲ့ basic modeling သင်ခန်းစာလေးမှာတော့ဒီပုံလေးကိုဆွဲကြည့်မယ်ပေါ့နော် tutorial ရိုးသားတဲ့ tutorial တွဲဖြစ်မှာပေါ့နော် tutorial တွဲနေကျွန်တော်ဒါလေးကိုဆွဲကြည့်မယ်ဒါလေးကိုတစ်ချမ်းပဲဆွဲပြီးတော့ဒီတစ်ချမ်းပဲဆွဲပြီးတော့เนาะဒီဘက်တစ်ချမ်းကိုမာရာကူလို့လည်းရတယ်ပေါ့နော်ဒါပေမဲ့အဲ့လိုမလုပ်တော့ကျွန်တော်ဒီမှာဒါကိုအပြည့်ပဲဆွဲပြလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုဆွဲကြည့်အောင်ပထမဆွဲမယ်ဆိုရင်ကျွန်တော် new ပေါ့နော် new သွားမယ် new ပြီးရင်ဒီမှာ unit ကို millimeter ပြီးရင် model ပေါ့ modeling ပေါ့နော်ပြီးရင်ဒီမှာကျွန်တော်နာမည်တစ်ခုပေးမယ် tutorial တွဲပေါ့နော်ပြီးရင်ကျွန်တော်တို့ save လို့တဲ့ folder နေရာကိုရွေးပြီးမယ် okay လိုက်မယ် okay လိုက်မယ်ပြီးရင်မှာ sketch ပေါ့နော်ကျွန်တော်တို့ sketch မှာဆိုရင်ကျွန်တော်ဒါကို right plane မှာပဲဆွဲလိုက်မယ်နော် right plane ရေးလိုက်မယ် okay လိုက်မယ်အဲ့တော့ကျွန်တော်တို့စသဖြင့်မှာက circle ပေါ့နော် circle လေးအရင်ဆုံးဝိုင်းမယ် circle အပြင်ဆုံးအတိုင်းမီတာက50ဖြစ်မယ် enter လိုက်မယ်အဲ့ဒါကိုကျွန်တော်ဒီမှာ fit လိုက်မယ်နော်ပြီးရင်ကျွန်တော်ဒီဘက်ကိုသွားမယ်ဒီဘက်ကိုသွားမယ်ဆိုရင်ဒီမှာအဲ့ဒါကကျွန်တော်အပြင် diameter ကကျွန်တော်တို့30ဖြစ်မယ်နော်30ပြန်ကျွန်တော်ဒါကိုမချခင်မှာအဲ့မှာရက်လိုက်တာနဲ့ diameter ပေါက်လေးပေါ်လာပြီအဲ့ဒါကို30လို့ထည့်လိုက်မယ်30လို့ထည့်ပြီးတော့ကျွန်တော်ဒီမှာတနေရာမှာ click ချလိုက်မယ်အဲ့လိုပဲကျွန်တော်ဒီမှာလည်းတနေရာမှာ click ချလိုက်မယ်နော်ပြီးတော့အတွင်းထဲရောက်တိုင်းဆွဲမယ်အဲ့တော့ diameter ကိုနောက်တစ်ခုကကျွန်တော်တို့40လို့ကြိုက်မယ်40ပေါ့နော်40ပြီးရင်ဒီကိုသွားမယ်ဒီကိုချလိုက်ပြီးရင်ခဏရက်လိုက်မယ်အဲ့မှာ diameter ပေါ်နေပြီအဲ့ diameter အတွင်းထဲရောက်တာကျွန်တော်ဘယ်လောက်ဖြစ်မလို့80ဖြစ်မယ်S8နော်ဒီမှာတစ်ခုပြီးရင်ကျွန်တော်အဲ့လိုပဲဒီမှာတစ်ခုနော်ပြီးရင်ကျွန်တော်အလဲ mouse wheel လေးကိုနှိပ်လိုက်မယ်ရပါတယ်နော်အဲ့တော့ကျွန်တော်ဒါလေးကိုဒီမှာလိုလုပ်လိုက်မယ်ဒီမှာ dimension တွေကကျွန်တော်တားကြီးနေဆိုရင်နော်တားကြီးနေဆိုရင် view သွားလိုက်မယ် dimension ကို decrease လုပ်လိုက်မယ်နော် dimension decrease လုပ်လိုက်မယ်ဒီ point ရယ်ဆိုတော့ဒီ circle မှာဆိုရင်ဒီ point လေးရှိအဲ့ circle ရဲ့ဥစ္စာကျွန်တော်60ပဲရှိမှဖြစ်တယ်နော်60နော်60ပြည့်မယ်အဲ့လိုပဲကျွန်တော်ဒီ point လေးကိုတင်လိုက်မယ်ဒီ point လေးရယ်ဒီမှာဒီ point လေးကိုရှာလိုက်မယ်နော်ဒီ point လေးရယ်ပေါ့အဲ့ဒါကကျွန်တော်120ကျွန်တော်ပေါ့နော်120 120 play mouse wheel လေးကိုနှိပ်လိုက်မယ်ရတယ်ပြီးရင်ကျွန်တော်အဲ့ဒါကို line နဲ့လုပ်မယ်ပေါ့နော် home မှာ line အောင်သွားမယ် line ဒီကိုတင်လိုက်မယ်တင်ပြီးတော့ကျွန်တော်ဒီကိုသွားမယ်ဒီမှာသူကတန်းကြံပေါ်နေပြီသားဖြစ်တယ်တန်းကြံလုပ်လိုက်မယ်အဲ့လိုပဲဆိုတော့ကျွန်တော်ဒီမှာဒီကိုတင်လိုက်မယ်ဒီကိုသွားမယ်တန်းကြံပေါ်နေပြီသားတင်လိုက်မယ်ပြီးရင်ဒီမှာလည်းလိုပဲဒီကိုသွားမယ်တန်းကြံပေါ်နေပြီသားတန်းကြံနော်ဒီကိုသွားမယ်ဒီကိုသွားမယ်တန်းကြံနော်အလဲ small wheel လေးကိုနေလိုက်မယ်အဲ့ဒါဆို80ဖြစ်သွားရင်နော်ပြီးရင်ကျွန်တော်ဒါကို trim လုပ်မှာပေါ့ trim နော်ဒါကြီးဖြတ်မယ်ဒါကြီးဖြတ်မယ်ဒါဖြတ်မယ်ဒါကြီးဖြတ်သွားမယ်အဲ့ဒါဆိုရင်အလဲ mouse wheel လေးကိုထပ်နေလိုက်မယ်ဒီမှာဒါလေးတွေကို dimension နေရာလေးတွေကိုရွှေ့လိုက်မယ်ပေါ့နော်ကိုကြိုက်တဲ့နေရာရွှေ့လိုက်မယ် okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာဒီပုံလေးပြီးသွားပြီဖြစ်တယ်ပေါ့နော်အဲ့ဒါမှကျွန်တော် finish လိုက်မယ်ဒီမှာဒါကို refit လိုက်မယ်ပြီးရင်အဲ့ဒါကို H2 မယ်နော် H2 လိုက်မယ်ဒါကိုကျွန်တော်တို့20လောက်ပဲထားကြည့်လိုက်မယ် okay လိုက်မယ်နော်ပြီးရင်ဒီမှာ refit လိုက်မယ်ဒီဥစ္စာလေးကို hide လိုက်မယ်ပြီးရင်ဒီ coordinate system ကိုလည်း hide လိုက်မယ်နော်အဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာ tutorial တွဲအနေနဲ့เนาะဒီဆွဲပြထားတာလေးပြီးသွားပြီဖြစ်တယ်ပေါ့နော် YouTube ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်